button. When you like home.โอเคคุยจังตุ๊ชิวชิวชาแนลจิชิวลีลานาเซนเนี่ยเนี่ยมาตอนซ้อนตุ๊เนี่ยมีอยู่กับมนมาเนี่ยแต่ก็จิชิวนี่จ้ะแล้วไม่เสียเนี่ยอารมณ์ไม่มงคลบาดีคามาတော့ဒီခါလေးကြာရင်ဖြစ်လေးဖြစ်တာရှိတယ်ကျွန်တော်တို့ဖုန်းတွေမှာဟာလာကျွန်တော်တို့ဒီဟိုတယ်လီဖုန်းတိုင်ပြောက်တာတော့ line ဟိုပေါ်လိုက်ပြောက်လိုက်ဖြစ်တာမငြိမ်တာတော့ဆိုလို့ရှိရင်လိုအပ်လာလို့ရှိရင်ကိုယ့်ရဲ့ဖုန်းနဲ့ဒီတိုင်ဟိုဟာပေါ့ဒီဟိုပြန်ချိန်တာပေါ့နော်ဖုန်း line ကိုပြန်ချိန်တဲ့ဟာလို့ပြောပြသွားခြင်းပါလေတိတူများကြော်သွားလိုက်ပါမလေ့လာခြင်းလည်းရပါတယ်တိတူကြော်သွားမတိတူများလေ့လာပါနော်ဘာဆိုဝဲမှမလို့ပဲနဲ့ setting နဲ့အသွားလောက်တာဖြစ်ပါတယ်ကျွန်တော်တို့ Samsung A04S ကိုအသုံးပြုပြီးတော့ setting နဲ့ဝင်ပြသွားမှာဖြစ်ပေမဲ့လည်းတခြားမီတို့ဟာလာဟာ Redmi တို့ Xiaomi တို့ OppoVivo အားရရလည်းသူ setting ထဲမှာဒီသဘောတရားအတိုင်းပဲရှိမှာပေါ့နော်အခြေခံကတော့တူမှာပါဆိုတော့ okay အဲ့တော့ခါကြရင်ဟိုဘော့ဟိုဖုန်းတကယ် line ရမဟုတ်ပဲနဲ့ဗျာကျွန်တော်တို့ဖုန်းနေရနေပြီးတော့တိုင်တခါကြရင်ပျောက်နေတာရှိတယ်အဲ့လိုမျိုးဟုတ်တော်ရှင်မဟုတ်တော်ရှင် travel shooting ပေါ့ဗျာအာပြဿနာလေးဖြေရှင်းရလို့ရညာဖြေရှင်းတဲ့နည်းတွေမှာတိထားလို့ရအောင်ပေါ့နော် okay အာဒီဗီဒီယိုတိုလေးနဲ့ဆက်ပြီးလေ့လာကြည့်အောင်ကျွန်တော် setting နဲ့ဝင်လိုက်မယ်နော် I can Samsung connections connection Wi-Fi Bluetooth connection Wi-Fi connection လာရဲဝင်လိုက်မယ်ဗျာအဲ့မှာ SIM manager airplane mode SIM mobile networks mobile network ထဲဝင်မယ်နော် mobile hotspot SIM manager mobile networks mobile network ထဲဝင်လိုက်မယ် mobile network network operators အောက်မှာ network operator ရှိတယ်ပေါ့နော် mobile connection ဘာညာကွီးကွားနေတာ mobile network ကိုဝင်ပြီး mobile network ထဲအောက်ဆုံးမှာ network operator network operators ဝင်လိုက်မယ်နော် network operators အဲ့မှာSelect automatically off. Let your phone choose the best mobile network for you. If you turn this off, automatic button. Select automatically off. Scan networks. Scan network button. Now, imagine Select automatically off. Scan that SIM one tab selected. SIM one tab selected. That SIM one tab, no? SIM two tab. That SIM two, no? SIM one tab selected. Hello. Scan networks button. Scan networks.Scan networks. Scan network button. Scan networks button. အမ scan network ကိုကျွန်တော်နှိပ်လိုက်မယ်။ဒီခါလေးကျရင်တော့ကျွန်တော်တို့ automatic ပေးထားတာပို့အဆင်ပြေတယ်ပေါ့နော်။ဒါတော့နှစ်ခုရှိတယ်ကျွန်တော် automatic ရှိတယ်ကျွန်တော် scan network ရှိတယ်။အဲ့တော့ဒီခါလေးကျရင်အဲ့ဒီ automatic နဲ့ချိန်တာအဆင်မပြေလို့ရှိရင်အမ scan network ချိန်လိုက်လို့ရှိရင်ကိုယ့်ရဲ့ဖုန်းမှာသူပေါ်လာမျိုးဥမာကိုကတော့ SIM 1 SIM 2မှာဗာထားရဆိုသိဖို့လိုတာပေါ့နော်။ကျွန်တော်ကတော့ SIM 1မှာအတန်ထားတယ်ပေါ့နော်။အတန်တယ်လီနော်ပေါ့နော်။Adam 4.5G. Adam 4.5G. You know, night light. Adam 4.5 MPT. MPT. Urdu. My desk. Available. Adam 4. Available networks. Available now. Adam 4.5G. Registering on Adam 4. Registered on network. Register on network. Just like, no. Hello, new batch. You know, sweet line. Data roaming using mobile apps. Volt calls. Answer. Network mode. Network mode. SIM 2 LTE / 3G / 2G access point. Network operators. Now what operator? Let's be on network operators.Select automatically off. Let your phone choose scan networks button. SIM 1 tab selected. SIM 2 tab. SIM 2. No? SIM 2 ma. SIM 2. SIM 2 ma. Do you want to see that? Select automatically on. Let your phone choose the best mobile network for you. If you turn this off, you can choose from a list of available networks. Data on hala ba no? Do auto on hala.ပိတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော် scan network တွေပါပေါ်လာမှာပေါ့နော်ဆိုတော့ဒါကအမှန်တကယ်ပေါ့ on ပေးထားတာပို့ကောင်းတယ်ပေါ့နော် MPT MPT နော် MPT ကျွန်တော်နှိပ်လိုက်မယ် registering on MPT registered on network or registering on MPT ပြီးရင် register on network ပေါ့နော်တကယ်လို့ဒါ तू ဖုန်းလိုင်းမရှိဘူးမမိဘူးပြဿနာဖြစ်နေဆိုရင် not registered on network ဖြစ်တယ်ဆိုတော့ဒါကတော့ဟိုပါပေါ့အဓိကတော့ကိုယ့်ရဲ့ connection တွေကအဥစားလေးဝင်ပြီးတော့ပေါ့နော်ကျွန်တော်တို့ဖုန်းတိုင်ပြန်ရှာတဲ့ခါလေးပေါ့နော်ဟုတ်လားပါဒီလောက်ပါနော်မကနက်ရှင်ဝင်မယ်ဟုတ်လားမိုဘိုင်းနက်ဝတ်ထဲဝင်မယ်မိုဘိုင်းနက်ဝတ်အော်ပရေတာနက်ဝတ်အော်ပရေတာတဲ့ဆိုဝင်ပြီးတော့မှကျွန်တော်တို့စင်ဝင်စင်တူအဲ့လိုမျိုးရှာတာပေါ့နော်အကောင်းဆုံးကတော့အော်တိုမက်တစ်ကိုလှုပ်ထိုင်တော့ပိုကောင်းတယ်ဒါပေမဲ့အော်တိုမက်တစ်တခါကျရင်အကြောင်ဖတ်နေတယ်ဆိုလို့ရှိရင်ခုနလိုမျိုးစကန်နေပါလေလို့သူစကန်ဖတ်လို့ပေါ်လာတဲ့ဟာကိုစင်ဝင်ဆိုလို့ရှိရင်စင်ဝင်အတန်တလီနော်ဟုတ်လားတခုခုပေါ့ဗျာ MPT Urdu မိုင်းတဲ့အမကူပြီးထားတဲ့ဟိုနှိပ်လိုက်လို့ရှိရင်တော့သူအော်တိုဟိုလိုင်းရှာပြီးတော့ပြန်ချိန်သွားပါဘောနော်ဒါကတော့တခါလေးကြာရင်ဖြစ်တတ်တဲ့ပြဿနာလေးကိုဖြေရှင်းတဲ့နည်းလေးဖြစ်ပါတယ်ကျေးဇူးပါဗျာနော်နောက်မှပြန်တွေ့ကြတာပါ